နော်ပြောရဲဒီမှားရင်ပြင်ဖို့ဒီပုံစံနေပေါ့နော်အဲချပြီးလို့ပြောဒါပေမဲ့ဒီကြံခဲ့တဲ့လကရှမ်းပြည်နယ်ကိုရောက်ခဲ့တယ်ပေါ့ရှမ်းပြည်နယ်ကမှဘာတွေ့ခဲ့လဲဆိုတော့သူတို့ရွာတွေမှာတဲ့အပုံစံကလုံလောက်အောင်မချပေးဘူးပေါ့နော်ပြောရဲအဲရွာခြေရွာအုပ်စုကြီးတခုကိုပုံစံနေချပေးလိုက်တယ်ဒါပေမဲ့အဲခြေရွာလူကြီးအဲရဲခြေကော်မရှင်ဖွဲ့ဝင်ကအဲတရွာကို3,000လောက်ပဲပေးရတယ်မဟုတ်ဘူးကျွန်တော်တို့ရွာမှာပြင်တာတွေများနေတယ်ပြင်ဖို့လိုတယ်ဆိုတော့သူကပြောတယ်မင်းတို့ရွာကိုတဲ့အဲ့လောက်အလုံးလောက်ပေးမယ်ဆိုရင်ငါစီမှာစာရွက်မရှိတော့ဘူးပေါ့နော်မဟုတ်ကော်မရှင်ကလည်းဒီလိုမျိုးချပေးထားတာမရှိဘူးလို့အဲစာရွက်တွေလုံလောက်အောင်ချမပေးထားဘူးဒါကြောင့်ပြင်လို့မရဘူးဒီတိုင်းပဲနေလိုက်လို့အဲ့လိုမျိုးပြောရဖြစ်ပြက်တွေပေါ့ကြားခဲ့ရတယ်ပေါ့နောက်တစ်ခုကကြတော့အင်းလေးဒေတာပေါ့အင်းလေးဒေတာမှာကြတော့ရွာပေါင်း442မှာ4ရွာရှိတယ်ဒါပေမဲ့အဲ့ဒီရွာမှာအနည်းဆုံး900 1000လောက်ပဲမဲသိန်းကိုကြီးညာထားတာတွေ့ရရှင်ကြံတဲ့ရွာတွေမှာမဲသိန်းလုံးဝမကြီးညာဘူးဘာကြောင့်လဲဆိုတော့ရဲဘလူထုကိုမေးကြည့်တော့လည်းမဲသိန်းဆိုတာကိုလုံးဝမသိဘူးတဲ့ပြောတယ်အဲအဲ့ကဒီခရိုင်ကော်မရှင်မေးကြည့်တဲ့အခါမှာဟုတ်တယ်တဲ့သူတို့တွေကအဲ့လိုမျိုးမဲသိန်းတချို့ရွာတွေမကြီးညာထားတာမရှိဘူးပေါ့နော်ဒီပြင်မှုပြက်ဖို့ကြတော့ဘယ်လိုလုပ်လဲဆိုတော့တချို့ရွာတွေကြတော့တဲ့အဲ့ဒီရွာကတောင်ဝင်ရှိတဲ့သူတယောက်ကမဲသိန်းကိုယူလိုက်တယ်ရွာဒီရွာမှာငါအကြာစာတည်ရပဲဆိုပြီးတော့မှားနေသူဖသူပြင်ပြီးတော့ပေါ့နော်သူဖသူပြန်ပို့လိုက်တဲ့အဖြစ်မျိုးတွေရှိရတဲ့ဆိုတော့မဲသိန်းကိုသူကကိုယ်တိုင်ပြင်နေဆိုတော့ဥပဒေရချင်းတော့ဒါမညီညွတ်ဘူးလို့ပြောလို့ရမှာဆိုဒီကော်မရှင်နေရော capacity building ဖြည့်ပေးဖို့အစီအစဉ်ရှိပါရှင်ဟိုကျွန်တော်တို့လေနှစ်ပိုင်းဖြည့်ရမှာပေါ့လေတစ်ကတော့မဲသိန်းကတ်တန်နဲ့ဖြည့်ရပါမယ်နော်ဒါတော့ဟိုကျွန်တော်ပြန်ဒီပြုခိုင်းပါမယ်။เนาะကျွန်တော်ကော်မရှင်ဖွဲ့ခွဲဖွင့်ဝင်နေလည်းပဲတောင်းနေတာပါ။เนาะအင်းလေးဒေတာမှာလည်းအခုเนาะအိုက်ဘတ်တောင်းဝင်ရှိတာကတော့အခုဆိုဥဆိုင်နွန်တောင်းဆိုပုဂ္ဂိုလ်တောင်းဝင်ရှိပါတယ်เนาะ။အဲသူလည်းဟိုလာကျွန်တော်ရှင်ရပို့တော်တက်ထားတာရှိပါတယ်။သူလည်းတောင်းခဲ့တယ်။တောင်းခဲ့တဲ့ခါကျတော့ခမရကိုပြောတဲ့အဲတင်ပြချက်မျိုးတစ်ခုမှတော့ကျွန်တော်တင်ပြတာကျွန်တော်မတွေ့ရဘူးเนาะ။အဲကျွန်တော်ကနေ့မနေ့ပဲအစည်းအဝေးလုပ်ပါတယ်နော်အစည်းအဝေးလုပ်တဲ့ထဲမှာတော့ရှမ်းပြည်မြောက်ပိုင်းနော်ဒေါက်တာဆိုင်ဆန်ဝင်းနော်သူကနေပြီးတော့သူ့ရဲ့ report တွေကိုသူကသွားပြီးတော့သွားတဲ့ခါမှာဘာတွေဘာတွေပြောလဲဆိုတဲ့အကြောင်းပြောတဲ့ခါကျတော့သူ့ရဲ့ report ထဲမှာဘာပါလဲဆိုတော့ကျေးရွာအုပ်စုမှာပဲ message ကတ်တဲ့အကြောင်းကျေးရွာခွဲတွေလည်းကတ်ပြီးပါလို့ပြောတော့ကျွန်တော်ကနေ့မနေ့ပဲကျွန်တော်ပြောလိုက်ပါတယ်နောက်ဆိုရင်တော့ကျေးရွာအဖွဲ့ခွဲတွေပါအဲကျေးရွာအုပ်စုခွဲတွေပါရွာတိုင်းရွာတိုင်းကတ်ပါကျွန်တော်တကယ်တကယ်တော့အောက်ကမလုပ်လို့ပါကျွန်တော်အဲ့ ICU မှာလည်းကျွန်တော်ပြောခဲ့ပါတယ်မနေ့က ICU ကပုံနွေးလေးပဲရှိပါသေးတယ်အဲကျွန်တော်ပြောရတော့ကတော့ရွာတိုင်းကပ်ဖို့လည်းပြောခဲ့တယ်နောက်အုတ်ချုံရုံးသားမကလူစီကားတဲ့လူတွေတော်တဲ့နေရာပေါ့ဗီဒီယိုလူတွေများလာရင်ဗီဒီယိုမှာလည်း message ကပ်ပေးလိုက်ပါလားနော်ဖယားကိုတော်တော်လာများဆိုဖယားဆောင်တော့နဲ့မှလည်းကပ်ပေးလိုက်ပါလားကျွန်တော်တို့တော့ပြောခဲ့တယ်သို့တော်လည်းပဲခဲပြောတာကျွန်တော်မငင်းပါဘူးကျွန်တော်ပြောတာဖြစ်ချင်မှဖြစ်မယ်နော်သို့တော်လည်းပဲကျွန်တော်မနေ့ကတော့ကျွန်တော်မှတ်မှတ်ရအောင်ပြောလိုက်ပါတယ်အဲဦးဆိုင်ဆောင်ဝင်ဒေါက်တာဆိုင်ဆောင်ဝင်ရဲ့နော်အဲရှမ်းပြည်နယ်မြောက်ပိုင်းခီးစစ်အပြန် report မှာနော် two notes ပေါ့လေ two ဟိုတွင်ကိုတင်ပြပါတယ်နော်ဒီဒီ report တွေကို2 report တွေကြောင့်တင်ပြတဲ့အခါမှာအဲ့ထက်မှသူပါတယ်။ဘာလို့ကြောင့်ကျွန်တော်တို့အားရတော့နောက်ဆိုရင်တော့ရော်တရော်မှာကျေးအုပ်စုတူမှာရော်ခွဲ9ရော်ရှိရင်900လုံးကပ်ပါလို့ကျွန်တော်ပြောလိုက်ပါတယ်။အဲ့ဒါကြောင့်ကျွန်တော်တို့ချိုးဟာတွေလည်းကျွန်တော်တို့မသိပါဘူး။မသိဘူးဆိုတော့မသိဘူးဆိုခဲလို့ခုပြောသလိုပေါ့။ခဲလို့သိပဲဆိုရင်ကျွန်တော်တို့ဘာမှမကတ်ဆရာအကြောင်းမရှိပါဘူး။အကတ်လည်းကတ်ရမယ်။ခုနကပြောဆိုခဲပြောဆိုဖြစ်နိုင်နေဆိုတော့လည်းကျွန်တော်ဟိုဘာလဲဆိုတော့ကျွန်တော်တို့ပြန်စစ်ပါဦးမယ်အင်းဒီဒေတာမှာ440တော့ကျွန်တော်မရှိဘူးလို့ထင်တယ်ရွာလေရွာခွဲတွေရှိရင်တော့ရှိမယ်ဘာကြောင့်ဆိုတော့ရွာတွေအတိုင်းကျွန်တော်မဲယုံဖွင့်ရတာမဲယုံကျွန်တော်ဖွင့်ရတဲ့ခါကျမဲယုံကလည်းတော့မရှိဘူးเนาะအဲကြောင့်ကျွန်တော်ကတော့ပြန်တော့စစ်ပါမယ်เนาะသို့တော်လည်းပဲခုနပြောသူပဲကျွန်တော်တို့ကကျေးရွာအုပ်စုရွာမှာကတ်ပြီးတော့เนาะရွာတွေမှာကျေးရွာရွာခွဲက980ဖြစ်နေလို့ရှိရင်လည်းပဲကျွန်တော်တရွာမှာတော့ကမကျန်တဲ့ရွာတွေမရှိဘူး။ဒါတွေတော့သူတို့လာကြည့်ဖို့ပါပဲเนาะ။ကျေးရွာအုပ်စုရောလာကြည့်ဖို့ပါ။ရွာတိုင်းကပ်ဖို့ကတော့အခုမကြပြီလုပ်မယ်เนาะ။ဒီပြုတ်เนาะ final message ရှိတယ်เนาะ။အခုလာနောက်ဆုံးပတ်ကြလို့ရှိရင်တော့သူကပ်ပါမယ်။ကတ်တဲ့ခါကြလို့ရှိရင်တော့เนาะရွာတိုင်းကပ်ပါလိမ့်မယ်။ဒါကတော့ message ကတ်တန်နဲ့ပတ်သက်ပြီးတော့เนาะ။နောက်ကပုံစံ3လို့ပုံစံ4လို့လေးကငယ်လို့ဖြည့်ရတဲ့ပတ်သက်လို့တော့ကျွန်တော်တို့ကဟို message ဘယ်လောက်ရှိသေးကြည့်တယ်။အဲ့ပုံမှာကျွန်တော်ရအောင်တွတ်ပါတယ်เนาะ။မပါတဲ့လူဖြစ်နေတာဖြစ်တာများနိုင်လားများနိုင်ရင်ကျွန်တော်တို့ကဟုတ်လားဒါရခင်တော့မဲပေးခဲ့တာလည်းကျွန်တော်ရှိပါတယ်ဒီဘုံမှာခြေခံပြီးတော့เนาะအဲကျွန်တော်တို့အရာနှုတ်တွေ့ပါတယ်တွေ့ပြီးတော့300ရန်လုံးရှိအဲ300ရန်လုံး
နော်အဲခုနပြောတဲ့အမပြင်းတာဘယ်လောက်ရှိနိုင်လဲတဘောတွက်တယ်နောက်ပြီးခုနပြောတဲ့မပါသင့်ပါဘယ်လောက်ရှိလဲအဲ့ဘောတွက်ပြီးတော့မှကျွန်တော်ဆွဲရတော့အပြည့်ထုတ်ပေးထားတယ်နော်ဆွဲရကျွန်တော်ပေးပါတယ်မင်းတော့ပေးပါတယ်ဒီပြဿနာကြီးကျွန်တော်ကြားပါတယ်ကြားတဲ့အခါကျဘာဖြစ်လဲဆိုတော့မြို့နေရနေတော့သူ့ပါဒီဟိုမိတ္တကုဇာရှိတဲ့အခါကျတော့မိတ္တကုကုတော့ပို့ပါတယ်ပို့တာတော့လုံလောက်မဟုတ်ဘူးနော်ဆိုတာဆွဲရပို့လိုက်နောက်ကုံသွားလိုက်နောက်ကဆွဲရပို့လိုက်အဲ့လိုမျိုးဖြစ်တယ်ကျွန်တော်ပြောလိုက်ပါတယ်မဟုတ်ဘူးမင်းအဲ့လိုမလုပ်နဲ့ငါတို့ထုတ်ပြီးသားဆိုပဲဒီနေရာမှာအဆောင်30လောက်လိုသလားနော်အဆောင်300လောက်လိုသလားနော်အဲ့ဒါအောင်မင်းတို့ပို့ပါဆိုကျွန်တော်ပြောထားပါတယ်ဒါလည်းဖြစ်တော့ဖြစ်နိုင်ပါတယ်နော်အဲ့ဒါကြောင့်ဟိုကျွန်တော်ဘက်ကတော့ဒါတော့ဟုတ်လားကြားလိုက်ကြားပါတယ်နော်ကြားရတဲ့ကြောင့်ဒါလေးတွေကျွန်တော်ဘက်ကအားနေတာတော့ကျွန်တော်တို့ရဲ့အဲရေကောက်ဝဲကော်မရှင်အနေနဲ့ကတော့ဖြစ်နိုင်ကြရတယ်အလုံးပံပိုးပေးထားတယ်နော်ဒါပေမဲ့အောက်ကလိုင်းနံအကောင့်တွေဖော်တဲ့ဆောင်ရွက်တဲ့နော်အဖွဲ့စည်းတွေအားနေပါတယ်ကျွန်တော်ကဟလာဥမာလူရှိတယ်ပစ္စည်းရှိတယ်နော်ကြည်ကြမှုရှိတယ်ဆိုတဲ့အထက်မှာ man မှာတော့ကျွန်တော်မဖွဲ့စည်းနိုင်တဲ့ကြောင့်အားနေတယ် material မှာတော့ပစ္စည်းကလေးရနဲ့ပတ်သက်ကျွန်တော်အပြည့်လုပ်ပေးထားပါတယ်နော်မြို့နယ်ယူနီမှာဆိုလဲ fax ရှိတယ်နော် desktop computer လည်းရှိတယ်နော်ခုနပြောတဲ့ဟလာ printer လည်းရှိတယ်နော်အကောပီရလည်းရှိတယ်ကျွန်တော်အကုန်လုံးကိုပေးထားတာပါအဲ့တော့ကျွန်တော်ဘက်ကတော့ material တော့အပြည့်စုံလို့တယ် management ကတော့လည်းနည်းနည်းအားနေပါလိမ့်မယ်ဘာကြောင့်လဲဆိုတော့တို့ကအခုမှပဲခန့်တဲ့ပုံစံတွေဖြစ်တာနော်အဲ့ကြောင့်ကျွန်တော်ဘက်ကတော့ပုံစံပြင်ဖို့ကိစ္စကျွန်တော်လိုလားပါတယ်နော်လိုလားတဲ့ကြောင့်ကျွန်တော်တို့ကဓာရီကိုကျွန်တော်ကပေးတော့ပေးထားတယ်နော်ဒါပေမဲ့ commission ဘိုင်းနဲ့ရွာသားဘိုင်းမှာဂျားထဲမှာတော့အားနေတဲ့ရှိကောင်းရှိပါမယ်လို့ပဲကျွန်တော်တို့ပဲဖြေလိုပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခါဒီပြည်သူပိုင်မီဒီယာတွေမှာပေါ့ဒီပါတီတွေကိုစလဲလောင်းတွေကိုဒါမိတ်ဆက်တင်ပြခွင့်ပေါ့အညီအမျှရဖို့အတွက်ကိုရေကောက်ပွဲကော်မရှင်ကစီစဉ်ထားတာမျိုးရှိလားရှင်ဟုတ်ရှိပါတယ်ကျွန်တော်တို့ရခင်နဲ့ကျွန်တော်တို့15မိနစ်ကျွန်တော်တို့ဟိုလေးရှိပါတယ်ဟိုတန်ထွင်ရတာရှိပါဒါလေးတော့ကျွန်တော်လို့ရပါနော်ကျွန်တော်တနေ့ကဆုံးဖြတ်ချက်မပြဘူးအရင်တော့တော့ကျွန်တော်ကတော့ပါတီရဲ့ register ပေါ်မူတည်ပြီးတော့15မိနစ်ကျွန်တော်ဗီဒီယိုရိုက်ပါတယ်တယ်လီဗီရှင်းရိုက်တာပေါ့လေရိုက်ပြီးတယ်လီဗီရှင်းလွှင့်ပါတယ်အခုကတော့ကျွန်တော်ကမင်းတိုက်ပြီးတော့အရင်ကြတော့အရင်လွှင့်ပေါ့လေဘာကြောင့်လဲဆိုနောက်ပိုင်းမှာပြောလာတဲ့အခွင့်အရေးသာပါတယ်နော်နောက်တစ်ခါကျဒီ UC ကနေပြီး2014-2018ရွေးကောက်ပွဲလုပ်ငန်းစဉ်များဆိုင်ရာမဟာဗျူဟာငါးနှစ်စီမံကိန်းရေးဆွဲထားတယ်လို့သိရရှင်အဲ့ထဲမှာဆိုရင်ဒါမတန်ဆွမ်းသူတွေရဲ့အခွင့်အရေးလည်းပါဝင်အောင်ရေးဆွဲထားတယ်လို့ပြောတယ်ပေါ့နော်ဒါပေမဲ့ဒီမတန်ဆွမ်းသူရဲ့အခွင့်အရေးကိုဆောင်ရွက်တဲ့နေရာမှာဒီတကောင်စင်းကောင်းတော့လည်းဒီမတန်ဆွမ်းသူတွေရဲ့ဥယေစင်းရင်တိကျရအောင်မကောင်းနိုင်ဘူးလို့ဒီမတန်ဆွမ်းဆိုင်ရာဖွဲ့စည်းတွေထောက်ပြတာရှိရဲဆိုတော့ဒီ2015ရွေးကောက်ပွဲမှာဒီမတန်ဆွမ်းသူတွေရဲ့မဲပေးပိုင်ခွင့်ကိုရရှိအောင်ပေါ့နော်ဘယ်လိုမျိုးဆောင်ရွက်ထားလဲပေါ့အခုလောလောဆယ်တော့ဒီမတန်ဆွမ်းဒီဆံပြမဲယုံနေဆောက်လုပ်နေတယ်လို့သိရတယ်ရှင်ကျွန်တော်တို့ကမဲစင်းကောက်တာကောက်တဲ့ကောမတန်ဆွမ်းသူများအပွားဝင်ကောက်အောင်ပဲလို့ကျွန်တော်တို့ပြောထားတယ်နော်မဲယုံနေဒီဆောက်တဲ့အခါကျတော့မတန်ဆွမ်းသူများဘင်းပင်းနေအောင်ကျွန်တော်တို့ဒီဆောက်အောင်မယ်လို့ကျွန်တော်ပြောထားပါတယ်မဲစင်းကတော့မတန်ဆွမ်းသူများတည်တံ့ကောက်တာမရှိပါဘူးမဲစင်းကတော့ဟဲ့လားဥပဒေအရပြောမယ်ဆိုရင်နိုင်ငံသားအင်းနိုင်ငံသားပြုထားတဲ့ပုဂ္ဂိုလ်အသက်18နှစ်ပြည့်ပြီလို့ရှိရင်ဒါကတော့မဲပေးပိုင်ခွင့်ရှိတယ်။အဲ့ကျမဲပေးပိုင်ခွင့်ကက်တဂရီမညီတဲ့ဟာတွေလည်းရှိပါတယ်ဟုတ်လား။ထောင်ကျနေတာလို့ဟုတ်လား။ဟန်တန်ငါလည်းဖြစ်နေတာအစားရှိတယ်ဒါမျိုးတွေရှိပါတယ်နော်။အဲ့ဒီ qualification နဲ့မညီဆုံးတာဟုတ်အားလို့ကြောင့်မဲဆင်းကောက်ကိုကောက်ရပါတယ်။မကောက်လို့မရဘူး။မတန်ဆောင်းကိုတည်တံ့ကောက်တာမရှိဘူးကျွန်တော်တို့မဲဆင်းမှာ qualify ဖြစ်နေတယ်နော်။ဒီဟာနဲ့ညီနေတယ်ဆိုရင်ကျွန်တော်တို့ကအကုန်လုံးမဲဆင်းပါမှာပါ။အဲ့မှာကျွန်တော်ဗာပြောထားလဲဆိုကျွန်တော်ရေကျွာအုပ်စုနဲ့ဒီမြို့နယ်ကော်မရှင်ဖွဲ့ခွဲကိုတို့တွေဟာမတန်ဆန်းနေရှိတဲ့နော်ရက်ကွက်နဲ့ကျွာအုပ်စုမှာမတန်ဆန်းများအတွက်အထူးသင့်သက်ငါတို့ကဒေတာစီစဉ်ပြရမှာဖြစ်တဲ့ကြောင့်မှတ်ထားပါနော်ဘယ်သူကတော့အမြင့်အာယုံဘယ်သူကတော့အကြာအာယုံဒါလေးမှတ်ထားပြီးတော့သူတွေလျှော်ညီးတိုင်းလုပ်ပေးပါအဲ့မှာမြို့နယ်တစ်ခုမှာဒုံရက်ကွက်တစ်ခုမှာနော်ဟိုများနေတယ်ဆိုရင်transportation တခုယူပြီးတော့မေယုံတည်တံဖွင့်ပြီးမယ်ဒါလည်းမတန်ဆွမ်းနေအစဉ်ပြောင်းလို့ပါဒီလိုကြော်တော့ပြောထားတာရှိပါတယ်မတန်ဆွမ်းနေကိုမကောက်ရဘူးတည်တံကောက်ရမယ်ညွှန်ကြားချက်မရှိပါဘူးနောက်ကျွန်တော်တို့ရဲ့ဥပဒေမှာကမတန်ဆွမ်းသူအပေါင်းဝင်လို့ကျွန်တော်ပြဋ္ဌာန်းပြီးတော့မေယုံမှာလည်းမတန်ဆွမ်းသူတွေမဲပေးနေအောင်ဆောင်ရပေးပါလို့ပြောတဲ့ကြောင့်ကျွန်တော်တို့မတန်ဆွမ်းနေအထူးဦးစားပေးထားပါတယ်နော်နောက်ဆုံးဆိုရင်ကျွန်တော်တို့ရဲ့အဆက်အသွယ်တွေရှိပါတယ်နော်ခုနဆိုလို့ရှိရင်ဟလာမဲဘုံမှာဆိုလို့ရှိရင်ကျွန်တော် brain ဆိုတဲ့မျက်မမြင်နော်
เออสาลีก็มีทาบะตัวสร้างจีนเนี่ยบิดดูแล้วสิบิดดูแล้วเทลุยาวมีดาลแล้วมีดาลแล้วเทลุยาวลูกผู้ดูดูเว้ยนะตัวรู้ว่าเทมเพลตเลยใช่ไหมเทมเพลตสั่งไปแล้วเลยเดี๋ยวนี้เนี่ยเอาเลยลูกผู้ถ้าเรื่องนี้ทาบะเนาะไอ้เรื่องจะโน้ตไปก็รู้มาตอนสอนนี่เย่เอาจะโน้ตดูแลบาร์เลยเดี๋ยวแม่บีเนี่ยเอาเลยจะโน้ตกวนสอนนี่บาร์เลยลูกผู้พี่จะมาเลย โอเคใช่แล้วก็ดีกูสเลยเล่าในสิ่งที่เชื่อเชื่ออะไรนี่ก็ลาบเลยตอนนั้นท้องสนิทจะพยายามกับเพื่อนว่าดีกูสเลยเล่าอยู่เช่นธรรมชาติโชว์ชอบเอาไปแค่รู้จักแก่เช่นนั่นท้องสนิทจะพยายามกับเพื่อนว่าดีกูสเลยเล่าอยู่เช่นธรรมชาติโชว์ชอบเอาไปแค่รู้จักแก่เช่นสรุปที่ลาเมนท้องสังอายุกับเพื่อนมาว่าดีกูสเลยเล่าอยู่เช่นธรรมชาติเชื่อที่ ยี่เช่นธรรมชาติติดชั่วเปลี่ยนเส้นชอบเอาไปบูมยาชิมลาบอุบมาดีการใดยี่เช่นนั้นมาดีเนี่ยมาในเงี้ยมาตัดเส้นเส้นนี่นี่ทายามีสุรธรรมชาติลงอยู่บ่อารมณ์มีอะไรชอบเอาเปลี่ยนเส้นไปบูชิบ่าเออจนนั้นท้องเส้นนี่จะไปอีกกับเพื่อนท้องเส้นอีกกับเพื่อนท้องเส้นอีกกับเพื่อนดวงอะไรดูว่าบาปชิกเลยสุรเออโอ้อิงกฤษพิเศษจีนาบอลีโหรอโหรเนี่ยกันตัดเช็ดที่ท่าเลยชิมยังก็ไม่ชี้สุรที่ท่าเลยที่ท่าเลยปกุลีนั้นท้องเส้นด
င်ပြီးတော့ဆုံးဖြတ်ချက်နဲ့သူတို့ခွင့်ပြုခဲ့တယ်လို့ကျွန်တော်သိရပါတယ်။အဲကျွန်တော်တောင်ယူတဲ့2012ဂျာပန်ယူကောက်ပွဲကြတာလည်းပဲဒီကိစ္စမျိုးကျွန်တော်အထူးသဖြင့် NLD ပါပဲ။ NLD ကနေပြီးတော့ထောင်ကြခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဟာရုပ်ပေါက်ဖွင့်ရေးချက်ကဝင်မရှိဘူးဆိုတဲ့ကန့်သက်ချက်တွေသူမိထားပါတယ်။မိထားတဲ့ပုဂ္ဂိုလ်6ယောက်ကျွန်တော်တို့လာပြီးတော့သူရှင်းပြလို့ပါတယ်။ဒါကြောင့်သူရှင်းပြခွင့်ပြီးပါဆိုတော့ကျွန်တော်တောင်းပါတယ်။တောင်းတဲ့အကြောင်းကျွန်တော်ကဒါကိုလည်းပဲကျွန်တော်ကရခင်2010ခွင့်ပြုခဲ့တဲ့အကြောင်းနော်ကျွန်တော်တို့ခွင့်ပြုတဲ့နယ်ဆိုကျွန်တော်အစည်းအဝေးထိုင်ပါတယ်ထိုင်ပြီးတော့သူတို့ရဲ့နော်အဲခုနပြောဟိုဂရိဝင်ခံခြင်းနဲ့နော်အဲရုပ်ကောက်ပေါ်ဝင်မယ်ဆိုရင်တော့ဝင်ခွင့်ပြုပါတယ်ဆိုတော့ကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်နော်ဆုံးဖြတ်ခဲ့တဲ့အကြောင်းဒါလေးတော့ကျွန်တော်တို့လိုက်လျှောခဲ့တာကျွန်တော်ရှိပါတယ်နော်အခုဟာတော့ဟုတ်လားအခုမှတော့ဆိုကြပါစို့အဲလူ့ဘုံစင်ဒီမိုကရက်တစ်ပါတီကိစ္စပါပဲနော်သူတို့ဆက်ပြီးတော့လာတဲ့ကွာကျွန်တော်နဲ့ဆက်တွေ့တဲ့ကွာပါတီထောင်ခြင်းနဲ့ဆိုတော့အဲ့ဒီကကျွန်တော်ပြောခဲ့ပါတယ်ပါတီထောင်လို့တော့ရပါတယ်သူတို့ကရေကောက်ပွဲတော့ခင်ခက်မဲ့တင်တယ်ဘာကြောင့်လဲဆိုခင်တို့ထိုင်းနိုင်ငံမှာပြည်ပရောက်ခဲ့တာပြည်ထဲမှာဆင်းနစ်အပြည့်မရှိသေးတဲ့အကြောင်းဒါတော့ကျွန်တော်ခင်ခက်ရှိမဲ့တင်တယ်လို့ဟိုတို့ကလည်းပြောခဲ့ပါတယ်အဲသို့သော်လည်းအကြောင်းမျိုးမျိုးနဲ့နော်သူပါတီထောင်ဖြစ်တယ်ယင်းနေ့ရေကောက်ပွဲဝင်ဖို့ဖြစ်လာတဲ့ခါကျတော့နော်ဒါလေးကိုရှော့ပေါ်ပြီးပါလို့ပြောထားတယ်ဒီရှော့ပေါ်မှုကြတော့မဖြစ်လဲဆိုတာဥပဒေဖြစ်နေတယ်နော်ဖွဲ့စည်းပုံရှင်ဥပဒေဖြစ်နေတယ်ဥပဒေကြတော့ကျွန်တော်ကလည်းလိုက်လျှောက်လို့မရဘူးเนาะဒီဘာဖြစ်တာဟုတ်လို့ကျွန်တော်ကတော့ကင်းလွတ်ခွင့်ပြီးပြီးတော့ဒါကျွန်တော်ကဟိုလို့လို့ရရတယ်เนาะဒါကတော့မြန်မာနိုင်ငံထဲမှာတစ်ဆက်တည်းဆယ်နှစ်မနေဘူးဆိုလို့ရှိရင်မဲပေးပဲကိုမရှိဘူးဆိုတော့အရာကန့်တန့်ထားတဲ့ခါကျတော့ဒါကတော့ကျွန်တော်မတတ်နိုင်ဘူးအဲသို့သော်လည်းပဲလွတ်တော်ကိုကျွန်တော်တင်ပြပေးဖို့လူရင်တင်ပြပေးပါမယ်ဆိုလွတ်တော်တော့ဒါလေးတော့ကင်းလွတ်ခွင့်ပေးနိုင်ရင်တော့ဥရိယဥလီတခုတော့ဆောင်ပေးပါလို့ကျွန်တော်တင်ပြကြဘူးပါတယ်နော်အဲ့တော့ဒါကတော့ပြောမယ်ဆိုတော့တစ်ချိန်တော့လည်းလျှောက်ကမှုရှိပါလေဒီဒီနှစ်ကလည်းလိုင်လျောနိုင်တဲ့ကျွန်တော်လိုင်လျောနိုင်တဲ့ဟာတွေဆိုကျွန်တော်တို့ကော်မရှင်အစည်းအဝေးမှာတင်ပြရတော့လိုင်လျောတော့မှာပါသို့တော်လည်းဥပဒေဖြစ်တော့ကျွန်တော်လည်းလုပ်လို့မရပါဘူးဥပဒေကလွတ်တော်ပြင်မလာရမှာဖြစ်တော့လွတ်တော်ရဲ့ဆောင်ရွက်ချက်ကပဲလိုင်နာမှာပဲဖြစ်ပါတယ်တနည်းအားဖြင့်ပြောရင်တော့ဥပဒေအတိုင်းပဲကျွန်တော်လိုင်နာမှာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခါကျတော့ဒီရေကောက်ပွဲကျင်းပတဲ့အခါမှာဒီရလက်တွေတက်လာမယ်ပေါ့တိုင်းနဲ့ပြည်နဲ့အနှံ့နေပြီးတော့ဒီမဲရလက်တွေတက်လာမယ်ဆိုတော့အဲ့ဒီမဲရလက်ကိုဒီအချိန်နဲ့တပြေးညီသိရှိနိုင်အောင်အတွက်ကောဘယ်လိုများစီစဉ်ဆောင်ရွက်သွားမလဲရှင်ဟိုကျွန်တော်တို့ကတော့တော်တော်လေးလှုပ်ထားပါတယ်နော်ကျွန်တော်လှုပ်ထားတော့ဟိုနိုင်ငံခြားဖွဲ့စည်းတစ်ခုကလည်းပဲကျွန်တော်တို့ကဒီ LDD ဘုတ်နယ်ကိုသွားတင်ပြပြီးတော့ကျွန်တော်တို့ဒါလည်းသူနေရာလေးကျွန်တော်တောင်းထားပါတယ်နေရာတော့ကျွန်တော်အတိမပြုတ်ရသေးပါဘူးเนาะဘယ်နေရာလေးဆိုတော့ကျွန်တော်သိထားပြီလားဒါပေမဲ့မသေးချာလို့ကျွန်တော်မပြောတော့ပါဘူးเนาะအဲကြောင့်ကျွန်တော်အချိန်နဲ့တပြေးညီเนาะ device လုံးနိုင်အောင်လေကျွန်တော်တို့လုပ်ထားပါတယ်အဲကျွန်တော်ရှိအချိန်မီးတွေ့တွေ့တွေ့ပြုတ်ရင်လည်းကျွန်တော်တို့ website ပါတက်နေမှာပါ UC website ကိုခင်ဗျားကြည့်နေရင်လည်းရမှာပါကျွန်တော်ကလည်းခုနပြောသတင်းထုတ်ပြန်တယ်အခုဆိုလည်းခင်ဗျားသိပါတယ်မြန်မာသားဆိုတနေ့တင်သတင်းထုတ်နေတာပါတော့တိုင်းဒီချိန်မှာကိုကရေကောက်ပွဲအဲ့လားရစက်ကတော်တော်တိလာမှာပါเนาะအပြင်ကိုကျွန်တော် LED ဘုတ်တစ်ခုနဲ့ကိုကျွန်တော်ရဲ့ရေကောက်ပွဲသတင်းကိုเนาะအနိုင်ရှုံးနေကိုကျွန်တော်ကကြီးညာပေးနေအောင်ဆောင်ရွက်ဖို့အစီအစဉ်ရှိနေပါတယ်